စကိုင်းတိုင်းဒေသကြီးမုံရွာမြို့မှာဇူလိုင်လ18ရက်မနက်ပိုင်းကလူအင်အား1000ခွဲခန့်ပါဝင်တဲ့ဖွဲ့စည်းပုံပြင်ဆင်ရေးဆန္ဒပြပွဲကိုပြုလုပ်ခဲ့ပါတယ်။ဒီဆန္ဒပြပွဲကိုမုံရွာအပြင်ရင်းမပင်ပလဲဆလင်းကြီးဘူးတလင်းအရတော်ချောင်းဦးမြင့်မှုမျိုးကပြည်သူတွေလည်းပူးပေါင်းပါဝင်ခဲ့ပါတယ်။ဒါအပြင်စကိုင်းတိုင်းဝန်ကြီးချုပ်ဒေါက်တာမြင့်နိုင်နဲ့အစိုးရအဖွဲ့ဝင်တွေတိုင်းလွှတ်တော်ဒုဥက္ကဋ္ဌနဲ့လွှတ်တော်ကိုယ်စားလှယ်တွေအရက်ဖက်အဖွဲ့အစည်းတွေမြင်းစည်းအဖွဲ့စိုက်ကဲချစ်သူတွေဘေးရဲစိုက်ကဲသမားတွေလည်းပူးပေါင်းပါဝင်ခဲ့ကြပါတယ်။ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီကိုထောက်ခံတဲ့ဆန္ဒဖော်ထုတ်ပွဲတွေကိုမုံရွာအပြင်တခြားမြို့ကြီးတွေနဲ့သခိုင်းတိုင်းတွင်းကသခိုင်းရေဦးရွှေဘိုးကနီဆလင်းကြီးကတာစတဲ့မြို့တွေမှာလည်းတပြိုင်နက်တည်းပြုလုပ်ခဲ့ကြပါတယ်ရှင်။